อภิวาทิตัปปะอภิวาทิติเจสุตตะตัปปังปิสุทธิติกรงกาตัปปังกรงกรติอาทานระตะอาทานันติติมานิตัปปังมานิติโพเสตัปปังโพเสติอภิวาทิตัปปะชิโกติชิโกตะปูโซติปูโซไฉตอพะยะเตยะตังกาเยรณัมยะโตมะปองโดเนปิปิโสมะภิ อภิวาทิติเมมวยเปถะตอเลนะช่องตัมโพชิชิอะตุชะตออานิอาภิเลโอชีปิรอชิโกตัจจะปะปิอิอภิวาทิติเมมวยเปถะตอนุปะสะตัมโพชิชิอะตุชะตออานิอาภิโอกาตะโอกาตะอยวยโสกาภิชิโกตัจจะปะปิอิเยสุตตะตัปปะคิอุโจโสเตนโต สำหรับท่านที่มาเป็นสมาชิกในฝ่ายบาร์โร่เป็นสมาชิกที่ได้รับรู้ในเรื่องนี้เองเช่นนะเช่นชาวบ้านในท้องถิ่นที่เป็นเจ้า ครับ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 คร
वो भी बात आना फिर आपसे जो पूरी चीज बात आपसे तो ये डाल दिया जाता है आपको चीज हाँ तो आपको ये डाल दिया चीज मार एयो अब हम आला है ना मगर निशान जो अब हम आला तो जान लो सुखा जो ऐसा है ना သစ္စာတရားကိုအောတာရာတံပြုကြရမှာဟောဘုဟောမေပြီးတော်မူမဲ့သောဘုရားရှင်ကိုအာယုံယူ၍ဩဒါနုသတိပွားများကြမဲသင်္ဇောတိတောကရုညေနပရံပရတ္တမဟော ကရောဘယတနိဗ္ဗာနဩတ္တသဒုက္ခရကရနာတော်ငါဤကိုယ်ပဲငါကိုကယ်၍ငါအနယ်မရှလူနဲ့မြတ်တို့ဤဥဇာယတဆုပြတော်မူသောဘုရားရှင်ကိုရောမြတ်ကြည့်သည်ကာရုဏ္ဏတတဝခပိစင်ရဲ့ခြင်းကိုလွန်မြင့်ပြသနာတော်မူလာသောမှာကရုဏာတော်သည် သောတိတော်မရှောင်းသာအောင်ခါကထတ်တန်လို့သောအသည့်ဖြစ်ပေကရောပယတနိဗ္ဗာန်လည်းလမ်းမီလောက်အနိရောက်လျက်မြင့်မောင်ပြုတ်ရန်မျက်နှိပ်ပါကိုဩတေဇလွေတကိုလမ်းမယူပင်ဘိုလိုတွဲတောင်ပဲဆွန့်ခွာ၍ဒုက္ခရတ္တမန္တုမြာကမကြံအောင်ထူးခြားလွန်ခဲ့ဖြစ်ခြင်းတော်မူသောပါရမီတော်အဖြစ် ကရကရံတော်လေးတင်ရှိကိကတသိညာချိန်သိရင်ဆင့်တဲ့ဖြစ်ခြင်းတော်မူလည်းရပရဒံသူရဘာတို့၏အကျိုးကိုအာဝဟောကိုစင်းရဲမှုလေးလျှို့ချလည်းအမှုပါလုံးရွဆောင်တော်မူခဲ့ပါသောတံပကဝန္တံမြတ်ကိုကဲငါကိုကဲ၍ ငါအနယ်မရှလူနဲ့မြတ်တို့ဤကိုစားရာတဆုပြတော်မူသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယာမကံတရားဟောတရားနာဖြစ်ကြကုန်သောသာတော်သမီးတော်ဘုရားတို့သည်နမောကာယဝစီမနောအချင်းရဲ့အင်းစလင်ညွှန်ကြလက်စုံမောကရှိခောဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရား ဣတိနသစ္စာဝေစေနာဤသောနှုတ်တာပေါ်ထုတ်ပြန်၍ဩမန်သောဝစီသစ္စာပဏာမသကားကိုယောဘသရစေပူဇော်ရသောသူတို့စေရနာတရာဆုံးအားထုတ်ကြောင့်သံမီမီလူရရနှင့်ပြပြမြမမကျွင်းခပင်းဩသောလုံးစုံလည်းပြတ်ကုန်သောဘာနိနောယင်းရေကိုတရားစခန်းပင်လုံငန်းဝင်းကြကုန်သောယောဂိသူတော်ရှင်များနှင့် ယောသူယောသားမြတ်ရက်ွက်သူရက်ွက်သားမြတ်မြို့နယ်သူမြို့နယ်သားမြတ်ဒီနယ်သူပြည်နယ်သားမြတ်တိုင်းသူတိုင်းသားမြတ်နိုင်ငံသူနိုင်ငံသားမြတ်ကဘာသူကဘာသားတို့သည်အညာမညာရှင်းခြင်းပြဆက်ကိုရှင်းခြင်းတော်မျက်စိတို့ဖြင့်ကြည့်ချူနိုင်ကြပါသည်အညာမညာရှင်းခြင်းကိစ္စကရဏီယောလောကအကျိုးသာသနာအကျိုးကိုဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါသည် နိရောဂသာယောဂကသိမ်းမှလည်းကင်းကျင်ကြပါစေ။နိဒုက္ခသာကိုစင်ရဲ့စိတ်စေပေါင်းမှလည်းကင်းဝေနိုင်ကြပါစေ။နိဗ္ဗာန်သာကိုယ်စေချုပ်ပြပြီးယောဂါတို့မှလည်းကင်းဝေနိုင်ကြပါကုန်စေ။နိသောကသာမညုံမမင်တကောချင်းတို့ဆိုရင်ကြောင်းကြချင်းပေါင်းမှလည်းကင်းဝေနိုင်ကြပါစေ။သဗ္ဗအန္တရာယောအလုံးစုံသောဘေးဥပ္ပအန္တရာယံသွယ်မှန်သမျှတို့သည်ဝိနာတံတို့ပြောက်ကင်းနိုင်ကြပါစေ။
ဒီလံယဝစရတာတုတတ္တာထာတုပတိတိတာပညာနရဏယရဏပုံညာစောရိတိတုဟရာဧဒီကာလတိုင်အောင်ကောင်းတဲ့တရား၄မျိုးရှိနော်ဘုမေယင်ရောဒီကဏီကာလတိုင်အောင်ကောင်းတဲ့တရား၄မျိုးရှိတယ်တဲ့ဘုရားက တရားကဘာလဲလို့ဆိုတော့သီလနော်သီလ၅ပါးသီလ၈ပါးသီလ၉ပါးသီလစသည်များပြသီလများသည်ယာဝဇရယအကျင့်အိုမေရင့်ရောသည်ကာလတိုင်အောင်အတိတ်တိတ္တမိမိခန္ဓာကိုယ်ထဲမှာတည်ရှိထားသည်ရှိသောသာတို့ကောင်း၏ဘုရားကဒီသီလတရားသည်တဲ့အိုမေရင့်ရောသည်ကာလတိုင်အောင်ကောင်းတယ် ဒီကာလနဲ့ကောင်းတဲ့တရားတွေနံပါတ်တဲ့သီလဟုတ်ကဲ့လားပါပါပါဘင်းတို့တရားမတရားသဏ္ဍာန်ထဲမှာအမြဲမပြတ်ဆောင်ချောက်ထားရမှာကနံပါတ်တဲ့ပါလေသီလပါပါငါးပါးပြင်ဆက်လေးခါဝတ်ပစုကဲ့သို့မြဲရမယ်နော်ပါပါဒါမှသူ့တဲ့မတတ်နဲ့တတ်မဲ့နီးလဲမပင်းနဲ့တတ်နေတဲ့ပုဂ္ဂိုလ်လေးအာမပင်းနဲ့ ဒီလောက်တော့အရာဝတ္ထုတွေကိုပြီးစီးအောင်မြင်တယ်တိလရှိတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားအကြောင်းဒီလာကိုအစ္ဆတရားလို့လဲခေါ်တယ်ထိုတိလတရားဟာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်
Mechu ma bong ma bong ma chao. Song chao ta ya me lo ka po lo. No? Nene moli la lo si tara na gong tong ba nga ba bi la go song ta. Ka ka la lo ye ji la ji lo so ye no. Che ba di la lo ko ba di la lo. Song chao. Song chao da ka le me mechu ma bong ji ne. No? တက်ကျုပ်သီလာတော့မဖြစ်စီတက်ကျုပ်သီလာတော့ကြားဖို့တယ်မဟုတ်လားအာကြားကြားဆိုတဲ့တက်ကျုပ်တကောင်းအင်လည်းကမ်းကျင်နာမှာဒီတော့သူကသားကောင်တွေလည်းရှားလို့မရတော့ဟိုးအမထူးပါဘူးလေငါသီလာစောင့်တယ်ကောင်းတယ်ဟွန်းသားကောင်ရှားလို့မရလို့တက်ကျုပ်ကဘာလို့မရတယ်သီလာစောင့်တယ်သူမကြခင်မှာတရားမင်းကြီးကလည်းစမ်းသပ် ဒီကောင်အဲတကယ်သီလကိုစောင့်ချောက်တလားဆိုတော့တမင်ပုံစံလေးနဲ့လှမ်းပြီးတော့ပြရယူအနာရောက်လာအနာရောက်လာတော့ခလန်လန်လေးရဲ့တမင်လေးမမြင်တော့အဲတက်ကျုပ်ကလမ်းဟာအရှင်ပြီးပြီသီလကနောက်နေစောင့်လိုက်ရတာပေါ့သီလနောက်နေစောင့်လိုက်ရတာပဲဆိုပြီးတော့တက်ကျုပ်အဲ့ဒီတမင်လေးကိုလိုက်တာ ແລະຢ່າບໍ່ວ່າຕຈາມເພັ້ນຊິນຖ້າດາໂອເຄລະຕໍ່ໃສ່ໃນຍ້ອນດາແດງສຸປ່ຽວວ່າມັນຖືກບໍ່ລະສ້າງໄດ້ດາກ້ອງວ່າອາພິດເລີຍຟັງລູ້ວ່າບໍ່ຢ່າໂອຟັງລະແມ່ນທີລະເບສ້າງດາກ້ອງວ່າເດເອຕໍ່ຈາຍຫືໂຕຊິນນາລີໂອຕໍ່ຈິນລີປົ່ນຊານລີແລະພັນຊິນລະໂອສາຍາກັນຈົ່ງບີ້ນ້ອງນີ້ມາມັນງາສ້າງຫນອງແມ່ທີລະ ပါလို့ဟမ်ချက်ချင်းမပြေးလိုက်တာခန်းလို့မိရလားမမိဘူးမမိတော့အင်းသူ့ဘောင်းကသီလဆောင်းလိုက်တာခေါ့ပါသူဖမ်းလို့မရတော့၄ချိန်တိုင်းနဲ့ဖမ်းလို့မရတော့သူ့အဖို့ပဲဆောင်းတော့မယ်ပေါ့အဲ့တော့အကြမ်းမင်းကခန်းဆင်းပြီးတော့အေးတက်ကျုံမင်းပါလို့ထားလေကျွန်တော်သီလဆောင်းပါ ဟုတ်လို့လားဟုတ်ပါတယ်မင်းခဏလေးကသာသမင်တွေလိုက်ပြီးကြတော့မင်းမရမှသီလဆောင်တယ်ဖမ်းလို့မမိမှသီလဆောင်တယ်ဖမ်းလို့မိမင်းစားမှာမဟုတ်လားဟုတ်ပါတယ်ဟုတ်လဲမလေးကသမီးသမီးရညနဲ့သမင်းစားသမင်းစားလေးပါစားသမီးတီးပြီးတော့ဗျာတဲ့ပြင်းလို့သီလဆောင်ပါဘေးဘေးမင်းသမီးညနဲ့သမင်းလေးပါမစားဘူးလားဒီနေ့သီလဆောင်တယ်ဗျာ ပါဖြစ်လို့စားဖို့သွားပြင်းလို့ကိုယ်လည်းရတယ်မှာမြေသိဘုက္ခုတယောက်ပေါ့ဘေးသိဘုက္ခုမှာဆိုတက်ကျုပ်သီလမဖြစ်စေနဲ့ဟုတ်လားစားစရာရှိတော့နောက်မှအဆောင်တော့ပဲလေစားလိုက်မှာပဲဟုတ်လားတမင်းတော်မစောက်ခောက်ဆွဲပဲစားပါတယ်ဗျာအင်းမြူစွန်လေးပဲစားပါတယ်မြတ်မမီးခောက်ဆွဲလေးပါဗျာတမင်းမစားပါဘူးခင်ဗျာအာမင် ဘာသာသာဝိက္ကလဘောဇနာဖြစ်တာပေါ့စောင့်ချောက်တယ်ဆိုကြိုးပြီးစောင့်ရတာဒါသီလယူလိုက်ကြတဲ့ကောကဒီနေ့တဏိမှာဘယ်ကိစ္စဖြစ်ဖြစ်ငါသီလကိုမကျုံးမပေါ့မပြောက်မချအောင်စောင့်ချောက်မယ်ဟုတ်ကဲ့လားဟုတ်ပါဘူးဘုန်းကြီးတို့စောင့်လာတာသီလစောင့်ချောက်လာတာ43ရှိပြီကဲကြည်စမ်းပါဦးတမင်းကိုစံကိုမနဲ့တက်တာလေနော်ဟုတ်လား 53ရှိပြီအဲ့ဒီတော့ဆူလိုတာကတီလကိုအသင်းနဲ့လဲပြီးတော့စောက်ချောင်းရနော်ပေါ့ပေါ့တန်တာမလုံးမစောက်ချောင်းဘယ်အရာပဲအလုံးလို့လို့လုတ်တဲ့အလုံးဒီလေးလေးနင်းနင်းအလုံးလို့ရလေးလေးစားစားမြန်မြန်နုံနုံနဲ့အလုံးလို့ရဓမ္မအကျိုးပေးဟာလည်းပဲအလေးအနဲ့အကျိုးပေး ညာတပန်တထေးအိမ်မှာကျွန်တယောက်ထင်းကုတ်သမားချင်းပေါက်သမားအစောကြီးလာပြီးသူ့အကိုချင်းပေါက်တော့ဥပုန်နေမှာမသိနော်ဥပုန်နေမှာမသိဘူးလူတွေကလည်းမသိပါလားဒီနေ့ဘာလို့ကြာဘာဖြစ်လဲမသိဘူးကိုယ့်လိုကိုယ်လို့ဆက်နေနိုင်ထိုးကနေမှသူချုပ်ပြီးတော့မဲဆောက်သွားတော့အေးအဲကြောင့်မင်းဘာလို့ဖြစ်တာလဲဥပုန်မဆောက် ဒီနေ့ဘာနေလဲအရှင်သခင်အာဒီနေ့ဥပုန်နေလေးကွာဒီနေ့ဥပုန်နေအော်ဟုတ်လား
चनो मेलू ममेरा ममे बाबू तरी रो था बारे बाले मदी बाशी मदी चनो टावा चनो लो बाले टावा ची बा लो अजा मलो ทีนี้อาจารย์เป็นตะเทศดูวิตากะรอไอ้มาลุลุเตปกปิ้วเสียมะรู้วุเนี่ยงาบาลุลุยามกุตตาวังโกลงวะชั่วชิมะชิช่องมะโคเป้อลุลุบาจองเลยเมลุสิตะเทศดูเยเมตตาโอเคล่ะตรุหาตะเทศสู่ได้อนาตะเป็นตะเทศดูว่าธรรมสาตองมา သူငယ်ကြောင်းနေနဲ့ခံရဖန်ရကဝိုင်းစားတယ်เนาะငါတထေးကြီးဆိုပြီးတော့တခုကိုမစားဖြစ်တယ်လို့ရန်ပိုင်ကစားဖြစ်တယ်အဲ့ဒါကြောင့်မလို့သူရဲ့ငယ်ကြောင်းနေကအလုသမားတွေကသူလေးစားချက်ခင်တယ်မိသားစုအတွက်ကိုစားဝတ်နေရတဲ့အကုန်တာဝန်ယူပေးထားအားလုံးလဲဆိုရင် ဒီပစ္စည်းဥစ္စာတွေကတပည့်တော်တို့မိသားစုတစ်ခုအတွက်ဖြစ်ပေါ်လာတော့ပစ္စည်းဥစ္စာမဟုတ်ပါဗျာဖခင်ရှင်နဲ့တကွာသံဃာတော်များအတွက်တပည့်တော်တို့အိမ်ဖို့ပတ်ဝန်းကျင်တို့အတွက်စာသုံးဖို့အတွက်ဖြစ်ပေါ်လာခြင်းမဟုတ်ဘူးသက်စွာဖခင်အချိန်မရွေးအလှူခံတော်မူပါဖခင်မွေးတဲ့သံဃာတော်များနဲ့တကွာတပည့်တော်အိမ်ပတ်ဝန်းကျင်မှာအလုပ်တဲ့ပုဂ္ဂိုလ်တွေအားလုံးအတွက်ဒီပစ္စည်းဖြစ်ပေါ
သိတရားမှာပေါ့ဘယ်ပုဂ္ဂိုလ်မရှိခေါင်းဖြတ်စနေမရှိဘူးလေအဲ့ဒီတော့တရားဓမ္မတို့ရဲ့ရံရံတိုင်းမှာမေတ္တာတရားဆိုလူတိုင်းရှိနိုင်သလားမရှိဘူးเนาะမေတ္တာမြတ်မဆိုတရားဟာလူတိုင်းမစောင့်ရှောက်နိုင်ဘူးဗျာစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲလူရှိလူခင်ပေါ်တယ်ဘယ်ပုဂ္ဂိုလ်မဆိုဟုတ်ကဲ့လားအခိုင်းစေတရားဖြစ်ဖြစ်မိတိပုဂ္ဂိုလ်အလုသမားတရားဖြစ်ဖြစ်သူပုဂ္ဂိုလ်ကိုလည်းပဲလေးလေးစားစားဆက်ဆံလေးလေးစားစားဆက်ဆံနဲ့လေးလေးစားစားမဲမဲနို့တို့သူကိုအလေးကရုထားတယ်အားဒီလိုအပ်တယ်စားစရာဝတ်စရာနေစရာလေးအချင်းပြည့်ရလားသူကိုစောင့်ရှောက်ပေးတယ်ဟုတ်ကဲ့လားမိဘကသားသမီးကိုစောင့်ရှောက်တယ်တဦးတည်းသောသားကိုမိဘနှစ်ပါးတို့သည်အမြဲမပြတ်မျက်စိရောက်ကအပြောင်းမခံမဲစောင့်ရှောက်တယ်လို့ကိုယ်နဲ့နီးစပ်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲမေတ္တာစွန့်အောင်ရှိနေတဲ့ပုဂ္ဂိုလ်အမြဲတမ်းပေးကမ်းစွန့်ကြလေရှိ။ဒါကြောင့်သူကိုလူတကာလူတိုင်းလူတိုင်းပါဖြစ်တယ်။ချက်ခင်နဲ့ဒဒံပီယောဟောဒီလေ။ပိယဆက်သူကြီးဘုရားကိုမေးတယ်မြတ်စွာဘုရား။တပည့်တော်လူတန်းလို့နိဗ္ဗာန်ရောက်တယ်ဆိုတာကတော့ထားလိုက်ပါဦး။နိဗ္ဗာန်ဆိုတော့တပည့်တော်အဝေးကြီးပါ။ဝေးပါသေးတယ်ဗျာ။ပေးကမ်းစွန့်ကြလူတန်းရချင်းပစ္စုပန်အကျိုးကိုတပည့်တော်သိကျင်တယ်ဘုရား။ဒီအစတူကြီးတဲ့ပေးကံစွန့်ကြဲလူတန်းလေးရှိတဲ့ပုဂ္ဂိုလ်လူတိုင်းလူတိုင်းရှိခင်တယ်လူတိုင်းလူတိုင်းလေးစားတယ်တဲ့လူတကာတွေရှိခင်တယ်တဒံပီယောဟောတိသူတော်တိယောလူတကာရှိခင်တယ်ပီယဆေးကိုခြောက်ဆောင်ထားတယ်လို့ပဲတဲ့ဟုတ်ကဲ့လားမှန်ပါဗျာပေးကံစွန့်ကြဲလေးရှိတဲ့ယဟန်တန်ကပေးကံစွန့်ကြဲလေးရှိတဲ့တရားဓမ္မတွေကိုတွေ့တဲ့ပုဂ္ဂိုလ်တွေပါဖြစ်တယ်လေးစားတယ်ချက်ခင်တယ်ဟုတ်ကဲ့လားအပေါင်းတင်လုပ်တယ်တွေ့ခြင်းနဲ့ဩစကားလေးပြောခြင်းနဲ့ကုသိုလ်တွေပြုပေးခြင်းနဲ့ဟုတ်ကဲ့လားအကြောင်းလဲဆိုရင်ကုသိုလ်ကိုတရားဓမ္မတို့လေအဲဘုန်းကြီးတို့လည်းအဲ့ဒါလိုပဲနေရာတိုင်းသွားလို့ရှိရင်ဆရာတော်တွေကရောက်ဆရာတော်ခဏကြွပါကြွပါဆိုတော့ပြင်တော့နည်းနည်းစဉ်းစားရတာကြွဆိုအလိုရှိလို့ပြင်တာကိုအားရောက်လဲရတော့ပါဠိတခုတပည့်တော်စီစဉ်ပေးပါဦးတပည့်တော်မှာဘာမရှိပါဗျာညာမရှိပါမရှိတာလည်းတင်ပြတော့ကျွန်တော်တပည့်တော်တန်တိုင်းတပိုင်းလေးပါဗျာဟုတ်ကဲ့လား
Kudo Surali, Miawi Kanzada Mabe. Mimi go join can people alone. You see, Lalava de go Miawi Kanzabi. I know go, O Momo lady, you tell her that you can't book, O Mama, Mumli Piama, Kobaga, Siaro Jimia, Edima, I know the outer name, Edima, Senator Lingani, the Edima, Pia Jimmy Mama. They are well, Lucian Loba, Yahoo, many a posilla. And Yahoo, they are second, they must need the language. And they are well needed, they are well Lucian Lo, since I've been there. And Masia already been the good of you, dog up for you need to kill Machibu, Daridia, Hilo Bizilla, Lava Machibu, Sierra. Now, and I got good of Surakoa, but they got good of Ganshido Pisone. They got good of Kamojido, the Garamadi, and Luja Danjado Pisone. ကိုယ်တော့မပြည့်စုံတဲ့ဆရာတော်တန်ဃာတော်မြတ်ကွာမြဝေခံစားပြီးတယ်ကိုယ်တော့ဆိုတာတရားဓမ္မပြီးကိုတူးတဲ့ယူလို့မရဘူးလေအမြပေါင်းစုပြီးကောင်းမှုယူရတယ်ဟုတ်လားဟုတ်ပါမှာလေတခုပေါ့လေဘုရားမင်းတော်ဘုရားလေမိမိသာလူပြီးတော့တဲ့သူတစ်ပါးကိုမတိုက်တွန်းတဲ့ပုဂ္ဂိုလ်တစ်မျိုးတဲ့သူတစ်ပါးကိုသာလူဖို့တန်ဖို့တိုက်တွန်းပြီးတော့ကိုယ်မလူတဲ့ပုဂ္ဂိုလ်တည်းတစ်မျိုး မိမိလည်းလူတန်းတယ်သူတစ်ပါးကိုလည်းလူတန်းဖို့တိုက်တွန်းတဲ့ပုဂ္ဂိုလ်တစ်မျိုးမိမိလည်းမလူဖို့သူတစ်ပါးကိုလည်းမတိုက်တွန်းတဲ့ပုဂ္ဂိုလ်တစ်မျိုးပုဂ္ဂိုလ်ကလည်းမျိုးရှိမိမိထိုးပုဂ္ဂိုလ်လေးမျိုးတို့တွင်တဲ့အကျိုးပေးတဲ့ကမိမိသာလူပြီးတော့သူတစ်ပါးကိုမတိုက်တွန်းတဲ့ပုဂ္ဂိုလ်ကတန်တရာမှာကျင်လည်ရလို့ရှိရင်တဲ့ကိုတော့ချမ်းသာပါလေအရှံရမရှိဘူးချမ်းတော့ချမ်းသာ
သူတပတ်ကိုတိုက်တွန်းပြီးတော့ကိုမလူတဲ့ပုဂ္ဂိုလ်အရှင်ရန်တော့များပါလေဆင်းရဲတယ်သူတပတ်ကိုတော့တိုက်တွန်းတယ်လူဘုတံဘုကုသိုလ်လုပ်ဖို့တိုက်တွန်းတယ်ကိုတော့မလူဘုကိုတော့မစောင့်ချောက်ဘူးကိုတော့အာမထုတ်ဘူးထိုပုဂ္ဂိုလ်တို့ဒီတဏ္ဍာမှာကျင်လည်ရလို့ရှိပါဖြစ်တယ်ဆင်းရဲတယ်အရှင်ရန်တော့များပါလေကိုလေလူမဲ့သူတပတ်ကိုတိုက်တွန်းတဲ့ပုဂ္ဂိုလ်တွေကြတော့တန်ត្រာမှာကျင်လည်ရတဲ့အခါအရှံရံလည်းများတယ်ချမ်းလည်းချမ်းသာတယ်ဟုတ်ကဲ့လားကိုလေမလူဘူးသူတပတ်ကိုလည်းမတိုက်တွန်းတဲ့ပုဂ္ဂိုလ်ဟာဆင်းလည်းဆင်းရဲတဲ့ချမ်းရံလည်းမရှိဘူးတဲ့နော်ဆရာမဆော်ဘုရားမိန်တော်မူတဲ့စကားလုံးလေးနော်ရာဇကျော်တတိဇနီးမောင်နှံကိုအကြောင်းရင်းခံပြီးတော့ဟောတာပစ္စည်းပံဘဝမှာတော့အလွန်ချမ်းသာတယ်။သာသမီချမ်းရမရှိဘူးတဲ့။ရွှေရံသိမ်းမင်းမရှိဘူး။အဲ့ဒါဘသူပြုတ်လို့တဲ့ကံလဲ။ဘုရားရတဲ့မှာတရားဓမ္မကြီးကုသိုလ်နဲ့အကုသိုလ်ကဒွန်တွဲရှိနေတယ်နော်။ကဲခန္ဓာရန်အကုသိုလ်ကမြအကျိုးပေးလိုက်ပြီဆိုရင်လုံးလုံးကင်တို့ဘလို့မအဆင်မပြေဘူး။အတိပါကိုပြုတ်လာတဲ့ကိုယ်တော်စေတနာလေးဒီပြုတ်တဲ့အခါမှာစေတနာလေးတွေကွက်တာကိုစေတနာမတန့်ရှင်းတော့အကျိုးပေးမတန့်ရှင်းဘူးတရားဓမ္မတွေစေတနာတွေကွက်တိကွက်လဲကွက်လဲကွက်လဲဖြစ်နေစေတနာတွေပြတ်တော့ပြတ်တော့ဖြစ်ရင်အကျိုးပေးလဲအခါတည်းငါကိုယ်တော်လုပ်လိုက်မယ်ဟာစိတ်ပေါ်လာတယ်လုပ်ဖို့လို့ကိုယ်တော်လုပ်ဖို့တဲ့အဲ့နှိုက်တယ်ဒါပေမဲ့နည်းနည်းအချက်ကြီးပါလားပြန်ချဟုတ်လားဟိုလူလိုက်မယ်ဆိုပြီးပထမလူအားရပါလူမယ်ပေါ့ဆက်ကြီးတွေပါပြန်ချနောက်မှလူတော့မယ်ပြက်ပေါ့ဟုတ်တယ်လားဟိုတနေ့တသောင်းလောက်လူမယ်ဥစား9000လောက်လူမယ်ဆိုအဲ့ဒါကွက်သွားတာစေတနာစစ်ချက်မှာစေနာကွက်ရအကျိုးပေးကွက်တယ်နော်ကြီးစရာမဟုတ်ဘူးတရားဓမ္မတူဘုရားဟောဒီတနာတော့နော်စေတနာလေးဒီမပြတ်သားရအကျိုးပေးမပြတ်သားဘူးစေနာလေးတွေပြတ်တော့ပြတ်တော့ဖြစ်နေမယ်ဆိုအချိုးပြည့်တယ်ပြတ်တော့ပြတ်တော့ရှိဒါကြောင့်မို့လို့ကုသိုလ်တစ်ခုပြုလုပ်တဲ့နေရာမှာမင်းကောင်းဆရာတော်ကြီးက
Dana na pada bi babiol esok. Poin tu kengai di air rumah cara hujan. Nawadu walau bersih di dek. Eh, siapa lau sih? Siapa lau sih? Mungkin cara hujan. Oh, cangcang lau sih tu. Ya kan biaya buat di mana poin tu kau buat poin buaya buat sah. Cara hujan. Hujan leh cangcang na pada bi lau. Tapi don kaya hot dek. Ingat lagi si kumpia. Kaya hot dek nara. Dana gule mandi ne miam miam beja lupa. Nede miade pama matane luda miama sirena pa. Lude akama yongji mune yode mule shizeya. Mimi kogo mamyao sane luda bago maneya. Isogeya inga ngawane inyo seida peluba. Peja kanja nyata nyata na mosha chandaya. Ita lupo. Sabido, ada tu. Nak kau, nak kau tu kalau sabido, boleh sih dia mah. Budi ber, suwe bicara. Orang ni ne bawa dong sejauh lakap, no? Karena karena ada tadi ya, tak ada yoyo bido, jadi dia tu sekarang mah. Oh, itu kamu lude kamar, leh mandi bane, mian ni lulai, kudu boleh dekat. Nau tercinga, ah, nau ni mah ber, kudu bido doma, dili mah bido do. Now ni dilo sempi jima bi. Lo kerana ni aga belu pola mesura petuma mati ne. Okay lah. Labo Allah bo ya to ayat to ni nampak tanah tu kan tu kan ni. Sulo kerana lihat ni le tujuh labi suhi mama alu mukti tau. Takkan ni agam lo kerana lihat ni dilo si ne memio ni dah. Alu alu cinta dah berbole dari tak. มาดูยังตัวอย่างมาดูยังนะกูตัวอย่างมาดูยังกูตัวอย่างมาดูยังตัวอย่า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 งตัวอย่
ဒီလိုဘဝကံမှာဆိုလည်းကြာကိုယ်တို့ကြာကိုယ်ကြာကိုယ်ကို
ဒီရှင်မှာဖြစ်ခဲ့တဲ့စေတနာလေးတွေဒီကရမရနေလာအများကြီးအနာကုသိုလ်ချမ်းလိုက်တိလာကုသိုလ်ချမ်းပြီးဝိပဿနာဉာဏ်လေးတွေခန္ဓာအစဉ်ကိုတတိတံပဇိညာချင်းပြီးတော့ဇောစားတဲ့ပွားများတဲ့အာထုနေတဲ့ဘာတရားကိုလက်ကင်ထားတဲ့လေးလို့မိကြီးအပ္ပမတ္တတရားဘာတရားလဲမစ္စပါဘုရားကပထမစကလုံးလေးပြန်တော့ ဒီလံငါးပါးဒီလာသတိအမြဲပါဒီလာအမြဲတရားဝဆရာယအခြေအိုမိရင်ယောတိကာလတိုင်အောင်ပဋိဋ္ဌိတာခန္ဓာကိုယ်ထဲမှာတည်ရှိမှသာလဲဓာတုကောင်းသလုံးတတ္တာဖယတရားသံဃာယတနာသုံးပါးပေါ်မှာဂျီညူ၄၀တရားတရားသည်တတ္တာဖယတရားသံဃာယတနာသုံးပါးနဲ့ကံနဲ့အကျိုးပေးပေါ်မှာယုံကြည်၄၀တရားတရားသည်ပဋိဋ္ဌိတာမိမိခန္ဓာကိုယ်ထဲမှာတည်ထားသည်ချီတော်ဓာတုကောင်း၏ ဒုတိယသရတရားအမြဲတမ်းဖြစ်နေမှာကောင်းတယ်အမြဲတမ်းသရတရားရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်ပူဇော်ပြပါတဲ့ဟုတ်ကဲ့လားညာမဖြစ်မဲ့လူပဲဖြစ်မဲ့တရားဓမ္မတွေမရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဓာတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တရားမရှိတဲ့ပုဂ္ဂိုလ်လက်မပါနဲ့လက်မပါနဲ့လူသည် ရှင်းမှာစားစရာတော့စားဇဝဲမှာချတာတယ်စားလို့လွယ်ကူပါမလားလက်ပါမလူကျင်တော့အစားစားကိုစားကြိုက်တဲ့အစားစားစားမကြိုက်တာဘေးဖယ်တာပေါ့အဲ့ဒါလိုပဲလက်ဆိုတာတရားမဟုတ်ပါဘူးတဲ့တရားတရားလတ္တာဟတိနာတတ္တပါတိနာဘုရားကအနာရိပသတိကိုဟောတဲ့စကလုံးလေး
Tata hadina dharadaya lepa bazi. Tata barina dharadaya nito chi lepa bazi. Shidao chi yin dwa jina dwa lu yada lu. Ode la. Shidao tia ni me su dwa jina dwa lu yaba ma. E, naja mo lu kui lu de gara ma. Shidao le pa bu lu le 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 pa bu. She le sura pare. Tata. Nala vi no. Inyo dada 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 ye, yoji liza dada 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 ye, yano dada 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 ye. To dada sirena dada dada kuto sirena dada odi halia wotu yoko vivi pete. Mano wanyi se ma pepo ge di shito, to koko di bedo kama auda maja pute. Auda jada niyama luma pshaku. Tada dada ye nebizo nepoku. Chetanja mene bangla be kuto kongwuri, tawa ji kuto yubido. Menya to nyan bian nei ban wo de lan twa ja da be a shi tu de to do dara de ya de khu le la mi do dara naw ka pinya le pa da o dara naw ka ba ba de pinya ga ayaya dai ma shi chin da de vivan da de thau chu da de sin san nyan da de da kaung la ma kaung mu la da su la kaung la chao a chu kaung su de ko ja ja na na ga ga na na Nale dada bhaipsha dada sinjain dada vipan dada tabogu pinyana lukhova. Eto, tada agongi de bogo dana de ma pinyanya li tepita ikutu kamudi pa adveta pshepasa. Menya konyane pa chanta adve. No? Jidamaka yuyuli joi idam ponya baga arahatam papu nanti poyindo sutaunli. Poinga disu mienan kudu bilu dan bilu bide ma disu pe daunen. Idam bonya baga aradam babo nyane idam bonya batadana joloka jogo. Sangye yato ikudu sirina darada tiga. Arahadam babo nandi todabadi menya bonya daragami menya bonya nagami menya bonya. Arahadam menya bonya go babo netadi. Lemya daujao miyama piya fasita. Arahadam menya bonya de ikudu kong bilu pa ipeya. Eh, bumbawa mah aja wapib. Okey lah. Macam arah ada minyak punya ya yang doga nyiwi di. Arah ada minyak punya gua maya di timnya kalabalo. Eh, pokok mesu. Oh, nanti tau me. Acha me. Macam yogi mia, mimi tanade mah. Oh, nanti cade alone. Si makung baji ne. Dunia mana niya malay. Tadiya binya narana yarana yaran narana ludo i yarana yarana sura gado binya binya bhyapa bhi ludain ludain ya yarana sura binya bhabhi ludain ya yarana sura bhare binya chi yarana chi de to yarana sura dhava liyadi binya okay la binya miyo miyo jima de poko mande miya ludi kudu alodi miya miya pilo padi Pinya mesi deh bagua kudo mesi bo, kudo loya masih mui zau. Taja malu, tadi ya miao, mimi dana deh ma pasi ma kau ne, pinya si ma kau ne, sedoja, punya sorry doheran, kudo kamu dogo midi bagu dia ma, kuyu tekai do maya babu. Mimi lo bilu dana dana kudo dila kudo wibadana kudo kamu dia adu dhabi. Thakudu kaumu go bayi nga la teilu ya ma la. Mi lang lu go pa dwa ma la. Yibi jang go. Yibi kasi lu le ma ba, yibi kasi lu le ma ba. Ta zu da mi zu di jo jang le be. Kongkha ma kwa hu. Kudu dam ya lu da ka lu le be, da yu lu le. Ma ya wa hu de. Na long na re ma, yu na go kudu. Bema miyuna dhara. Nalunga bema miyuna dhara kudu yena kudu son andi. Poyindu dhagara madhu atve. Bonsain la kubain la. Peshin ayo yu yu kinu siyapshya. Peshin nalunga nalunga sikha ma chanta ni. Oh, na chafi anda besi usa tadana roji atve. Na miyuna kwen yadwa bapo la. Ayo yurai yurai ma, wantaniya, cinu ni de,
say Tema, Gillian, that she needed. Bobby White, Dana, Domino, the Dazit, and Badari, Dada, Adam, and all the Itania, that Namaras. Kudo, Mabugi, New Alley, say Tema, Gillian, you know, baby, say Tema, baby, Ginadi. You be me, Miata, be with Digani, Galada, Kanakana, Kanana, you know, that Dana, Dila, Bauna, Kudo, Gomulego, I will be like you, say Tema, Alon, Ginu, Ginadi, Ejani, that's it. Anna, Kudo, yes, so. Okay, la. Udo Gamun and you are in a Bobo, you have the new Yazi and Yada Shandani. Udo Nanida Boboa? Say Shandade, Miana Say Chandade. Udo Machida Boboa, Jaro? Say Sian Yere, Miana, Logan, Makanabu. I don't let Diboko, the Palo, Udo Gamu, the Pilo Gentle. Ute Papisima, a tear you to all over Yam. ตรุดิเดงานนอกก็ปาอ๋อดีกุตุเวอยู่เนาะกูไปดีโจติเมอยู่ท่ามากูเวนาตีแรกก็เมนูปาวหลูจาเนาะปาตั้งจาก็เสิกไม่ใช่อ่ะกูนาตีพี่ต้องมาบาลีดาลีหลูเปโนบาบีโนสุเอตรุโกเนี่ยเสิกชาโลยามามาเนาะอย่าบุญยาจันเนี่ยบอกว่าหลูจิมาหลูมาไปดู ကောင်းရတဲ့နှစ်ပေါင်း20ကျော်လောက်ကမြောက်ဦးမြို့သံသာကြောင့်ဆောက်ဖို့လို့ဆိုတဲ့တက္ကမတရားရောက်လာဒီကအတင်းနဲ့ရှိပုံကြပါတယ်ဒီကကျမ်းမာရေးမကောင်းဘူးဘုံဘုရားတပည့်တော်အဲဒီတော့ဆိုရင်တင်းတုံးရလောက်ပဲကုန်မယ်သံသာကြောင့်တက်ဆုံးတယ်တော့ပဲကုန်မယ်လို့ကျွတ်ချက်တာတပည့်တော်လူပေးပါမယ်ဗျာဒီကျမ်းမာရေးတရားပြီးဒီစင်ကုန်သွားမယ်တပည့်တော်ကလူလွတ်ဆိုတော့ကိုယ့်ရဲ့သားသမီးကိုလို့ကို
ये जेदी बाले चावा वाले म्यांदरा में मिले कुदू ओबासे ना बोले पीला पीया कुटी दी पोमला चिपाऊ पीला ले मत जावा वाले उधर वन माले जा रहा माले ये जारे ओ कमिशन ना पे मान ना का माप्या माओका से बिली में सो बिरा वन दाजी ना तो खामाले दिलू लालू में पोगो मिशी बोली आ दिल माई दे ပြမှာပေါ်လီဟိုဘက်ဘုန်းကြီးတို့ဟိုဘက်ဒေသကြီးအခိုင်မြေဒေသဆင်းရဲတယ်ဗျလောစင်မြောက်ဥကပိုဆင်းရဲသေးတယ်ဖရာတွေမြားပြီးတော့ဒီဆင်းရဲတယ်အခုမှပဲနည်းနည်းပပလာရှိလာကြနော်အဲ့တော့ဆင်းရဲတယ်ဆိုတော့ခုတို့ပြရတာအားနေတယ်ပေါ့ဖရာဘက်သူဇီတိတွေကလည်းအပြုပြစ်တွေကြီးပဲဒီခါတည်းကဘုန်းကြီးရောက်စားတော့တော်တော်စိတ်မကောင်းဖြစ်တာအော်မြတ်စွာဘုရားရဲ့တော်တော်ခေါင်းအပိုင်းကြီးရှေးအပိုင
ားဒီရွှေချောင်းလေးချတာပေါ့နော်ဩဘုရားဒီတဏှာဘုရားလည်းမြတ်စွာဘုရားဒုက္ခဒုက္ခရာစေရ6နှစ်ကျင့်ပြီးဘုရားဖြတ်ပြီးတော့မှကျင့်ရတော့ပဲစိတ်မကောင်းဖြစ်တယ်စိတ်မကောင်းဖြစ်တယ်ဟိုတနေ့တစ်ပိုင်းတော့ပြင်ခဲ့တယ်နောက်ကြတော့မပြင်ဖြစ်တော့ပါဘူးအကြောင်းအကျိုးတွေမငြိညွတ်တဲ့အတွက်ကြတာနော်ဆိုလိုတာကတရားဓမ္မတွေကုသိုလ်ဆိုတာအကြောင်းအကျိုးညင်ညွတ်တဲ့ခါမှာကုသိုလ်ပြုလုပ်ပေးရတယ်မဟုတ်လားအကြောင်းမညင်ညွတ်ရင်တခါတော့စာရောက်လာတယ်အဲဒီပြီတော့အဲသူ့အမလို့လို့ပါလို့လို့ဒီပြီတော့လာပြီးလူတန်းပါမယ်ဘုရားလို့သူပြီးသူပြီးတော့၃နှစ်လောက်၅နှစ်လောက်မှတစ်ခေါက်စာလေးတူလာလူပါမယ်အဲစိတ်တော့မဝင်စားတော့ဘူးဟိုဘာပြောက်သွားပြီကြည့်ပေါက်ပြီလက်မှတ်ပြောင်းသွားလက်မှတ်မှမရှိတော့တာဘူးဟုတ်ကဲ့လားအဲ့တော့ရတဲ့မှာတရားဓမ္မတွေပြည့်လို့ဆရာမန္တမြတ်ကိုမတည်ခင်လေးမှာကျမ်းမာခြင်းလေးမှာကိုယ်တို့ကောင်းမှုကိုလိုသွားနော်ငါမရှိမှဘာလုပ်လိုက်ဆိုရင်စိတ်မချရဘူးဒါပုံဝင်ဘုန်းကြီးမှာဆိုရင်ဟိုဟိုရှိတော့လမ်းဖြစ်မြောက်ဖို့အတွက်ကျုပ်ကဝင်တဲ့ဆယ်နှစ်လောက်ကပဲစုတရားဟောလို့ရတဲ့နဝကမ္မတိအကုစုပန်ထဲမှာဘုဒ္ဓံထောင်းတို့စီမှာအကုန်လုံးတကပိယတိစီမှာတခိုင်ပန်ထဲမှာချက်ဘုဒ္ဓကြီးအာရပယတခုလုပ်ဖို့ရှိအာရရဝတိရတဲ့ဝတ္ထုမှန်တဲ့များအကုန်စီစဉ်ထားတာအကုန်လုပ်ခိုင်းတာပြီးတော့မှပြည့်ပြည့်သွားတာသေမောင်း9000ကျော်မနည်းလောက်ဟိုတရားဓမ္မတွေလူကြတာလည်းအများကြီးပေါ့လေတရားဓမ္မတွေဟိုချက်တဲ့တဲ့ဝင်ဟိုကတရားက9000ကအစ1000 2500ကအစအဲ့ဒါလိုဝိုင်းပြီးတော့ပြုပေးတော့အများပြည်သူဖျက်ဖူးရတာချမ်းသာလိုက်ကြတာဟုတ်ကဲ့လား
ကိုမာမြန်လေးဘုရားကြီးလည်းတစောင်းတော်ကြီးကိုဘုန်းကြီးအကောင်းစားချိုးပြန်လုပ်ပါ။အများကြီးကိုမယ်အဲ့ဒီမှာလည်းကိုမရှိလို့လုပ်မယ်ကိုကရှိနေတဲ့ခါပေါ့နော်။ဟိုတရားဓမ္မလူတန်းနဲ့နဝကမ္မလေးတွေအဲ့လိုနေရာလေးမှာအတိတ်ပဲရှိတဲ့နေရာလေးဒီမှာပံ့ပိုးပေးပါလေလို့ပြောတာ။နိဗ္ဗာန်ကတုတဲ့ကြီးပါ။ဘုံတို့ကကတုတဲ့ကြီးပါ။ကတုပို့တယ်ကတုတဲ့ကြီးပါ။တရားဓမ္မတွေရဲ့ပစ္စည
ไอ้ดอจีกุตุก้าวมุหามีดีปู่โกยะหันโกผิดเปลือผิดผิดโคหลุไม่อยากไม่อยากผิดศีลุไม่อยากณลงงานเเม่มาจั่นไล่ดีเเม่มาจั่นไล่เด้ไม่อยากบะตุอติซงเลยဒီနေ့ဘုန်းကြီးတို့တရားဓမ္မရဲ့သုံးရတာအတွင်းမှာပြုလုပ်လဲတဲ့ကုသိုလ်ကောင်းမှုတွေဘသူသိဆုံးမတန်တင်လောက်တဲ့ကုသိုလ်ကောင်းမှုတွေကြံလိုက်ပြီးပါဖြစ်စည်းလို့မရဘူးဟုတ်ကဲ့လားနောက်တစ်ကြိမ်ဒီနေရာမှာပြန်လဲပြီးတဲ့ဆုံရင်လဲဆုံမယ်မဆုံရင်လဲမဆုံပြောလို့မရဘူးဘုန်းဘုန်းတို့ကလည်းကိုယ့်ကိုယ်ကိုအာမမခံဘူးဘာဖြစ်လို့လဲဆိုအမြဲတမ်းခန္ဓာကိုယ်ကဖောက်ပြန်နေတာကိုအဲဒီမှာဘယ်ရောကလွန်ခဲ့ပြီးနှိစေပြီးတော့တေဝဲနှွေးရမယ်ဆိုတာဘယ်သူမှမသိနိုင်ဇိတံဗျာတိကာလောစဆိုတဲ့အသက်ဘယ်လောက်ရှိရှိနေရမယ်ဆိုတာဘယ်ပုဂ္ဂိုလ်မှမပြောနိုင်ဘယ်နေရာမှာဘယ်နေ့မှာဘယ်ရောကဖြစ်လာမယ်ဆိုတာလည်းဘယ်သူမှဘယ်နေရာမှာသွားတည်ရမယ်ဆိုတာဘယ်သူမှသိရင်ဘယ်ဘုံဘယ်ဘဝရောက်မယ်ဆိုတာလည်းမသိနိုင်ဘူးသို့တော့သိနေတာကကိုသိတယ်။ဟိုကိုတို့ကောင်းမှုတွေပြေဝထားတဲ့ငါသိရင်ဘယ်တော့မှအပယ်လေးပုံမရောက်ဘူး။အမေစုနဲ့ပြည်နတ်လောကရောက်။သိကြပေါ့။ဟုတ်ကဲ့လား။ဒုတိယဘဝမှာဒုက္ခတိဘဝကိုဘယ်တော့မှမရောက်တော့ဘူး။သုကတိဘဝမှာနိဗ္ဗာန်သို့တာလေအချက်မဲ့အချက်ဖို့တာလေငါတွေ့လဲရောက်ရရှိမယ်။ကိုကိုကိုအာမလက်မထောင်းနိုင်အောင်ကိုစားထားရပါဘာချောင်းနိုင်အောင်ငါသိရင်ဘယ်တော့မှအပယ်လေးပုံရောက်ကိုတိုင်ပြင်ဆင်ထားလို့သူတပါးပြပြနေတာမဟုတ်ဘူးနော်ကိုတိုင်ပြင်ဆင်ထားတော့ဘာကိုလက်ကင်ထားတယ်လဲမင်းအပမာဒတရားပြန်ပြောတရားကအပမာဒောအမတံဗတံပမာဒောမြေစုံသောပတံအပမတနာမယန္တိယေပမတ္တမတယတဘိကဝေတန္တရာကိုဘေလုံးမြင်တတ်ကြကုန်သောจิตာจิตသမီးပေါင်းတို့အပမတောမမိမလျော့သောတတိပဒံတရားလက်ကင်ထားပြီးတော့ဒါနာသီလဆံသောဝိပဿနာကုသိုလ်ကောင်းမှုတို့ဖြင့်မွေးပျော်နေကြသောပုဂ္ဂိုလ်များဤအမတန်သိချင်းကင်းသောနိဗ္ဗာန်သို့ပဒံသွားနေတဲ့ပုဂ္ဂိုလ်အပမတရှိနေတဲ့ပုဂ္ဂိုလ်ဟာဘယ်ကိုသွားနေလဲသေးခြင်းကိနဲ့နိဗ္ဗာန်ဩဇာမရှိနာဇာမရှိသေးဇာမရှိတဲ့နိဗ္ဗာန်ကိုဒီကုသိုလ်တတ္တိကဆောင်ဖို့နေတယ်။ဒါတတ္တိကကုသိုလ်ဆိုတာတတ္တိနော်အတုံးမဟုတ်ဘူးနော်အခဲကြီးမဟုတ်ဘူးနော်ချင်းရှားရှိနေတယ်။ဘသူသိတယ်။ကာယကံရှင်သိတယ်။ကုသိုလ်ပြုလုပ်ထားသောပုဂ္ဂိုလ်သိတယ်။ဟုတ်ကဲ့လား။ဩတ္တချက်သေးတဲ့ဝင်ကိုတသက်တံမှာတည်တတ်တဲ့အချိန်ကစပြီးတော့တေဂာနီကာလတဲ့အောင်ကိုလှူဒန်းခဲ့တဲ့အတ္တများသောကုသဝါဇုအချိန်မှာဝါဇုသင်္ကန်းတွေကထင်းကြကထင်းသင်္ကန်းတွေကြောင်းဆောက်တဲ့ကကြောင်းအတွက်တွေအခုလိုရိတ်တာအဆောက်အဦတွေလွတ်တာနေဩတ္တချက်သေးလို့ဝိုင်းဝန်းပြီးတော့ပြုလုပ်ခဲ့သောယတိလာတွေနှစ်တည်တဲ့ကပြန်အောင်မေးတယ်ပြန်အောင်မေးလိမ့်မယ်စိတ်ထဲမှာဘယ်လိုချိနေမလဲကြည်နေပြီတော့ကုသိုလ်ကောင်းမှုတွေတုတ်ထားပြီးပြီနှလုံးသားအဲ့ထဲမှာကုသိုလ်ကောင်းမှုတွေဖြည့်ထားပြီးပြီဟုတ်ကဲ့လားဒါနာသီလဆံမဝိပဿနာကုသိုလ်ကောင်းမှုနှလုံးသားထည့်ထားပြီနောက်ထပ်လည်းထည့်အောင်မယ်အခုလည်းထည့်နေစဉ်နောက်လည်းကုသိုလ်တွေထည့်အောင်မယ်ယူအောင်မယ်ဟုတ်ကဲ့လားတို့ပြပြီးလေကိုတေဘာပစ္စည်းမှမလိုက်ဘူးကိုပြထားခဲ့ရမှာဒါကိုနောက်ကပါအောင်ယူတယ်ရလိုက်တဲ့ရတဲ့ရတဲ့ပစ္စည်းဥစ္စာကိုဓမိရလိုက်တဲ့အဖြစ်စဉ်းရဲချက်တဲ့ရအောင်ရှာပစ္စည်းဥစ္စာရှာဖွေလို့ရတဲ့ပစ္စည်းဥစ္စာတွေကိုမျှဝေခံစား
Okay, la. The low that I'm a canakana, are you, you name, law, putu, tadi, chani, bulu. Alevi, no. Mimi, yes, say, name, a putu, tadi, putu, swali, canakana, are you, you name, they are to domes. Oh, I did good to commenting, I'm not to look at it. He could have come with me, when you're putting on the piabazi. Oh, I do then get a dana good to sound at the labudo. Tamata Pawanadi, Piachiko, Pitayeva, Tamata Pawanadi, he could have come with me, when you're putting on the piabazi. Oh, where are you, you, Peter? Canago Nyanese. No? Kanago nya side, Kanda nya side, Donya side, the Garamaru. Kanda nya side, Donya side, Kana to Golo Nyane Chongi, Nashila. Poko Darwachi Named of Chalumiaba. Okay, go Namelli, Chaji, the way Sanjawa Chile, the Golo, Chaji Bena, Machine in the Len, Chila. Or we don't swear or tet had a pinya, Nama pinya. Tandana pinya, Tamua pinya, cannot pinya, a sign tedra than a dinner, cut up enough. Don't swear about it. Okay, a machine day, said a Nasuraga Nantamamola. Jatta di Tikuto Sere de Bolem. Tamuria this. Okay, no. Homawago, are you be with Tona at Tamuria this? Yashimaga. Doga desa kana ngaba yama bo ngaba yame kana ngaba yame doga desa yam. Dato, we know the garamari. Tomodia desa kaye doka saka mayato. I mean, a present the mova lepanido. Meka desa jaka kama niroda desa nepe chisu kume. Anne Nilule me, Piambio Pianto, Abama Dana Nitu. Abamado, Amadam Bedan, oh. Mammy Melio, the deeper the Yanaka in Tap, we don't need a proposal. Ojin Najin, the Jinkin, or Nepal was one needed. Pamado, Mizu, no better. Pamado, Kudu Gomugo, Milio, Bozabini, Mini, and his Amisana, coming to a quarter proposal. Mizu, no, the meaning of the Bedan, one needed a proposal. Odo Gomuri, meeting a popo, the Ona di Tate Poco Marana Langu Doni. Mainly of Bosa in a popo Doni Langa Belande, Marana Lang. Abamada so that Mammy met of the dinner need a popo Amata Lang. Langa do Shida no? Udo Gomuni and Yema be a pure winning a popo and Langa Amata Lang. Udo Gomuri, million in a popo and Doya Langa, Marana Lang. Jaya, Yuisha Lana. Odeno, the Udo Gomu, Milio Bosabin in a popo, the Amira, Niaman, needing a penny in it. A pay label, those at the popo. Okeno, Lucianda, Lubio, Nashanda, Biobio, Abiota, Lucianda, Nashanda, Ba. La Bogo, Canago, Nyan, and Nemo, we did a samba of Badesa. Nia, Nania, Tawwe, Mayawwe, Nipuwe, Biti, Jinsu, Neti, Nia, Lu. Aku kenali ga, meroi dia, oh, kuma cawe, thangai de, besi jerena, besi di ku, piyachin, tuwe, labi da tangaron, sindal. Thalu maya, thalu maya, adeka, chese jobi ku, oh, lutu, luta, piya. No? Kana go, zara thao noa, zara thao noa, Pienlu yaba omala. Pio on lolo yaba om. The pipi ne bego saikwali. Marana de mentang onsa yame. Lope manage tandayara. Tailu asimabi, talu asimi, walu asimabi. Wa dojine, lajine, memesana dole, luchajine,
Tapi me, sesi lu ko ma paro. Paya thalu. Sanda dukha. Kan lolo se go digara ma di. Mkhen ne o, mtwe ne o. Aku lolo se twa lu la lu, nilu de salu twa lu, kau na li ku ka pi do, mchi ne. Anaga ko, ma me o sa ji. Aku lolo se ro, twa lu la lu, kau ne de di po yi le, twa lu la, simpi ni di de ku. Tapi lu lu. เป็นหมอเต็มไปตะนี่ต้องจริงฮ้อเลยฮ้อเลยยาดิโอเคล่ะแม้ตะญาณนี่เตียฮ้อไปแล้วจิญาไอ้หลุมาเปียวอีนี่ญาสโลจิ2นาทีจ่อมาไอ้มันเนี่ยญาโหอจ้อเปียเสียเลยล่ะเปียแล้วบ่ผิดตัวเลยไปยกกะละสิกะละสิตะหูเป็ดสิตัวคลุกเลยตะหูเน่มีตัวล่ะอจ้อเปียเสียคลุกตะหูบ่าเน่มีตัวญาไอ้หลุมาอยากเตียบ่มาบ่เตียบ่มา အဲ့ဒါမှနာနာကြီးရောမှအပြောင်းတော်ခန္ဓာအဲ့ဒါစဉ်းစားတော့ဒုက္ခခန္ဓာဒုက္ခဒီမှလိုက်တာခိုးကအားရပါရနည်းနည်းချာချာကြီးအိတ်ချင်လိုက်တာအိတ်လိုက်ချင်းတယ်ဒါပေမဲ့မရဘူးကိုမမပိုင်ပဲကိုငါထားတဲ့အစီကြံမင်းစီရဒါရိတ္တသမဟာထားတဲ့အစီအချိန်တန်တော့ပိုင်ရှင်ပြန်အားရ ဟုတ်ကဲ့လားအရှင်တန်ရင်ဗျာမင်းအရှင်ပိုင်ရှင်ကတေမင်းရတော့အားလုံးတော့အခုတရားဟောဖို့ကိုရောတရားနာလျောသံဃာတော်မြတ်တွေကအားလုံးတရားဓမ္မတွေဒီနေ့မအိုရမယ့်ပုဂ္ဂိုလ်ပါသလားမအိုရမယ့်ပုဂ္ဂိုလ်ပါသလားမအိုရမယ့်ပုဂ္ဂိုလ်ပါသလားအားလုံးအားလုံးဟိုနေတဲ့နာနေတဲ့သိအောင်သွားနေတာပဲတနေ့နေ့မှာအားလုံးဖြစ်ရ ဒီတေမင်းထံကိုရေမဆိုင်ကလေးမှာလုတ်တင်လုတ်ထိုက်တဲ့ပြင်ဆင်တင်တာတို့တင်ပြင်ဆင်ထားဟုတ်ကဲ့လားပြင်ဆင်တဲ့အလုပ်ကိုဘာလို့ခေါ်လဲအပ္ပမာဒအလုပ်အာဝလက်ကင်ထားရမယ်အဲတော့မမေးမလောတော့တတိညနေတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုသွားသလိုမေးလျော်ပေါ်စံနေတဲ့ပုဂ္ဂိုလ်ဒီလည်းပဲ၃၀တန်ပုံသွားပါလိမ့်မယ်အပ္ပမတ္တနမိယံတိ မမိမလို့တတိနဲ့နေတဲ့ပုဂ္ဂိုလ်နဲ့နေတဲ့ပုဂ္ဂိုလ်ကမသေးတဲ့ပုဂ္ဂိုလ်နဲ့တူတယ်ကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်ကမသေးတဲ့ပုဂ္ဂိုလ်နဲ့တူတယ်ဒီပမတ္တမတရားတာမိလျော်နေတဲ့ပုဂ္ဂိုလ်ကတော့သူသေးနဲ့တူတယ်သူကအိုဘီအိုနာမည်သေးပြီးတရားတော်မှာကိုဒါကြောင့်မလို့ဒီနေ့သမထံဘာဝနာတရားကိုကျင့်ကြံပွားများနာယူမှတ်သားလေးရှိကြကုန်းသောဒေဂရမတို့သန္တန်ထဲမှာဘာတရားလေး
ထာနာလို့ရှိရင်ညစီမျက်နာတဲ့ပြုလုပ်ပြီးဖယားတရဏဂုံသုံးပါးငါးပါးပြည်အောင်ဆောင်ပြီးဘေးပဋ္ဌာန်ရပ်ပတ်သက်စင်တရားလေးမှအိနေတက်ကလည်းညာပဲလေးဆောင်ပြီးအမှတ်လေးနဲ့နေရာတက်ကအမှတ်ပါနေရာတက်ကပါရှိရအေးတရားအမှတ်ကလေးဒီအပ္ပမဒကုတုတ္တိကုတုစွမ်းအားတို့ပဲထာဝရပြောင်းမိနိုင်ကြပါစေလို့မေတ္တာပို့ရင် ကဲအရှိကုံဆုံးသွားခြင်းကြောင့်လက်အုပ်ချီဌာနတရဏတုတ္တတယံတိလာရေကံတို့သဗ္ဗတာဘာဝနာပိရတဝန္တုတေတံတို့ဘဝသာကရံဘဝန္တောသန္တရံဘုံနယ်ခွေမှာဘုရားရှင်သာသနာမှာဆုံတွေ့လို့တရားစခန်းပွဲဆင်ညွှဲကြကြောင့်တရဏမပေါင်းတို့ဓမ္မေတေတရဏမပေါင်းတို့ကောင်းတို့သည် တဒယကံကံယေကျုံမြတ်တို့ယောတရားကိုသည်ဖြင့်ဒါနံပါရမီမြောက်တဲ့မြတ်တာနာတွင်ကိုဒါနံပုပ္ပဗ္ဗမောသာပရဆေနာသုံးနံဖြာအတ္တောကုသိုလ်စိတ်ကလေးတွေကိုတဒံတို့ပုပ္ပမောသာပရဆေနာသုံးနံဖြာ၍ပရိယတိသာသနာအတွက်ပရိပတိသာသနာပရိဝေဒသာသနာတော်ကြီးတွေကောင်းစွာမသွေမျှဝေခံစားနိုင်ကြပါစေဦး။ သီလံဒါနမသေရှိသူငါးပါးပြင်ဆင်လေးအတ္တကိနဝင်ကိုဆယ်လေးသောတေကိုရှင်တို့ဆောင်တော်သီလမြတ်တို့ကိုလည်းပဲလာဘတဏိနိညာညကသိသောကလာဒုရရကသူကောင်းစွာမသွေဆောင်ကြောင်းနေကြပါစေဦးသတိ။ဘာဝနာဗေဒတံဒါနသီလမသေရှိသူရှိတဲ့ချင်းသမထဘာဝနာဝိပဒနာဘာဝနာဤသောဘာဝနာနှစ်ပါးတို့ချင်းရှင်လန်းဝိလျော်ပျော်ကြီးပျော်နေကြကုန်သည်ဝန္တုဖြစ်ကြပါစေဦးသတိ။ ဘဝသာကရံကာမရူပအရူပကိုဘဝပင်လေရေပြေကြီးကိုလည်းပဲ ဇတံတုမေကေရှိထွေသင်းမောလေးဖြင့်
Madhwe madhau kandu yao. Kaung zwa madhwe kukhan ne japa zi kondati. Kaya taloka lungo yada kamatan si pshan jame te yama. Yandarawa shambhagose yedya hazi. Andareke vereche kaneshwa. Aayama yandarawa shambhagose yedya hazi. Andre, Yahoo, O Yeah.
Thank you.